မင်္ဂလာပါ Select Group အစီအစဉ်အတွက်အချိန်ကြာရောက်လာပြန်ပါပြီ။နိုင်ငံတကာအနုပညာရှင်ဝန်အတွင်းကထင်ရှားသူတွေရဲ့ရုပ်ရှင်ဂီတဖက်ရှင်စတဲ့အနုပညာလှူရှာမှုတွေ၊သူတို့ရဲ့ကိုယ်ရေးကိုယ်တာနဲ့ Social Media ပေါ်ကသတင်းတွေစတဲ့စိတ်ဝင်စားစရာလက်တလောအနုပညာသတင်းတွေကိုတင်ဆက်ပေးသွားတော့မှာပါ။စင်ကာပူမှာကျင်းပမဲ့ Waterborne ဂီတပွဲတော်မှာ Do Anyone ကအဖွဲ့ဝင်တချို့လာဖြောပေးပါမယ်တဲ့။စင်ကာပူမှာကျင်းပမဲ့ Waterborne Singapore 2024 ဂီတပွဲတော်မှာတောင်ကိုရီးယားအစိုးရ CN နဲ့ Sandara Pub တို့ပါဝင်တင်ဆက်သွားမယ်လို့သိရပါတယ်။ပွဲတော်ကျင်းပမယ့်နေ့ကဩဂုတ်24ရက်နဲ့25ရက်နှစ်ရက်ဖြစ်ပြီးနေရာကဆန်တိုဆာမှာရှိတဲ့ဆီလိုဆိုကမ်းခြေမှာပါ။ Do Anyone အဖွဲ့ဝင်နှစ်ဦးစလုံးရဲ့ဖြောပြမှုကိုကြည့်ရှုလိုပါကပွဲတော်နေ့ရက်လုံးစာအတွက်လက်မှတ်ဝယ်ရမှာဖြစ်ပါတယ်။ Sandara Pub ကပထမနေ့မှာဖြောပြမှာဖြစ်ပြီး CL ကဒုတိယနေ့ဖြစ်တဲ့ဩဂုတ်25ရက်မှာဖြောပြမှာပါ။လက်မှတ်တွေကို KK Dale မှာဝယ်ယူနိုင်မှာဖြစ်ပြီးပထမနေ့အတွက်လက်မှတ်တစ်စောင်ကိုစင်ကာပူဒေါ်လာ198ဒေါ်လာသတ်မှတ်ထားပြီးနှစ်ရက်လုံးအတွက်ဆိုပါကစင်ကာပူဒေါ်လာ338ဒေါ်လာကျသင့်မှာဖြစ်ပါတယ်။ K-pop ဂီတကိုဦးဆောင်လမ်းဖောက်ခဲ့သူလို့သတ်မှတ်နိုင်တဲ့ Do Anyone အဖွဲ့ဟာမေ18ရက်ကဂီတခရီးသက်တမ်း15နှစ်ပြည့်သွားပြီဖြစ်ပါတယ်။အဖွဲ့15နှစ်ပြည့်အထိမ်းအမှတ်အဖြစ်အုပ်စုလိုက်ရိုက်ကူးထားတဲ့ဓာတ်ပုံတွေကို Do Anyone က Instagram မှာမျှဝေခဲ့ပြီးဒီနေ့အချိန်ထိအားပေးလာတဲ့ပရိသတ်ကိုကျေးဇူးတင်ကြောင်းလည်းရေးသားခဲ့ပါတယ်။အသက်18နှစ်ငယ်တဲ့ဇနီးရဲချောင်ဟွာနဲ့မာတုံစော့တို့မေလ25ရက်မှာမင်္ဂလာဆောင်ကြမှာပါ။အသက်53နှစ်ရှိပြီဖြစ်တဲ့တောင်ကိုရီးယားမင်းသားမာတုံစော့နဲ့သူထက်အသက်18နှစ်ငယ်တဲ့မင်းသမီးရဲချောင်ဟွာတို့လာမယ့်မေလ25ရက်မှာဆိုးမြို့မှာမင်္ဂလာပွဲကျင်းပတော့မှာပါ။မာတုံစော့က2016ခုနှစ်ကထွက်လာတဲ့ Train to Busan ဇာတ်ကားနဲ့စတင်နာမည်ရလာခဲ့ပြီးပွဲဦးထက် Hollywood ဇာတ်ကားအဖြစ်2021ခုနှစ်ကထွက်တဲ့ Marvel Super Hero ရုပ်ရှင် Eternals မှာလည်းပါဝင်သေးရောက်ဆောင်ခဲ့ပါတယ်။ရဲချောင်ဟွာကအာကစားထရိန်နာညီပြဘွားကနေ Moral ရုပ်ရှင်မင်းသမီးဖြစ်လာခဲ့ပါတယ်။၎င်းတို့ချစ်သူဖြစ်နေကြောင်းကိုပရိသတ်က2016ခုနှစ်ကသိခဲ့ပါတယ်။2021ခုနှစ်မှာနှစ်ဦးသားတူတူတိတ်တိတ်လက်ထပ်လိုက်ကြပြီးနောက်တစ်နှစ်အကြာမှရဲချောင်ဟွာကိုဇနီးလို့သုံးနှုန်းပြီး၎င်းတို့လက်ထပ်ထားတာကိုလူသိစေခဲ့ပါတယ်။မေ25ရက်မှာပြုလုပ်မဲ့မင်္ဂလာပွဲကိုလည်းနှစ်ဖက်မိသားစုဝင်တွေနဲ့မိတ်ဆွေတွေသာတက်ရောက်မယ်လို့သတင်းတွေကဖော်ပြပါရတယ်။အရှင်မင်းသားအဖြစ်နာမည်ကျော်တဲ့ဒုံးလီခေါ်မာတုံစော့ဟာအရှင်မူကင်း The Round Up Series ဇာတ်ကားတွေမှာကိုရိုင်းလဲသရုပ်ဆောင်ပရိုဂျူဆာနေရာကနေလည်းပါဝင်နေပါတယ်။လက်ထပ်ပြီးတဲ့နောက်၎င်းတို့နေတဲ့အိမ်ကချောင်းတန်းတုံရက်ွက်ထဲမှာဖြစ်ပြီးလူကုန်ထန်တွေသာနေထိုင်တဲ့နေရာမျိုးဖြစ်ပါတယ်။ရဲချောင်းဝါနဲ့စားတွေ့စဉ်ကမာတုံစော့မအောင်မြင်သေးပါဘူး။ဒါကြောင့်လဲမာတုံစော့ကသူ့ရဲ့ဇနီးဟာ၎င်းစည်ရဲသားဘဝကလေးကအနာမရှိပေးခဲ့သူ၊အကြံဉာဏ်တွေပေးခဲ့သူ၊အမြဲကောက်ွယ်ပေးခဲ့သူလို့ဖွင့်ဟထားပါတယ်။တောစိတ်ကိစ္စအတွက်ဆမ်မခန်းကိုရိုင်းတောင်းမှန်ရင်ခွင့်လွှတ်ပေးမယ်လို့သတိပေးခံထားရပါတယ်။လက်တလုံးမှာဆမ်မန်ခန်းရဲ့ချစ်သူဟောင်းဆိုမီအလီကဆမ်မန်ကိုစားတောစိတ်ကိစ္စအတွက်တောင်းပန်ထားတဲ့အပေါ် Beach Night အတိုင်းအဝိုင် All India Beach Night Society ကခေါင်းဆောင်ဒီဘန်ဒရာဘူဒီယာကဆမ်မန်ကိုရိုင်းတောင်းပန်မှသာ၎င်းကိုခွင့်လွှတ်ဖို့စဉ်းစားပေးနိုင်မယ်လို့ထပ်တရိပေးလိုက်ပါတယ်။တကယ်လို့ဆမ်မန်ကိုရိုင်းကတောင်းပန်မယ်ဆိုရင် Beach Night အတိုင်းအဝိုင်ဘက်ကဒါကိုလက်ခံစဉ်းစားပေးမှာပါ။ဘာလို့လဲဆိုတော့အမားလုပ်တဲ့သူကဆိုမီအလီမမဟုတ်တာဆယ်မန်မှားတာဒီတော့သူ့ကိုစားဘယ်သူမှတောင်းပန်ပေးလို့မရဘူးဖခင်ကြောင့်ကိုသူကိုယ်တိုင်လာပြီးခွင့်လွှတ်ပေးဖို့တောင်းပန်ရင်ဒီဘက်ကစဉ်းစားပေးလို့ရပါတယ်ဒီလိုထပ်မမှားဖို့နဲ့တော်ရဲတရိတ်ဆန်တွေနဲ့တဘာဝပတ်ဝန်းကျင်ကိုကာကွယ်သွားပါမယ်လို့လည်းသူတစ္ဆာဆိုရလိမ့်မယ်လို့ဘူဒီယာကကြေညာထားပါတယ်ဆမ်မန်ဟာ2000ပြည့်နှစ်မတိုင်ခင်ကဇက်ကားရိုက်ရင်ရာဂျစ်စတန်ပြည်နယ်မှာရှာပါတောစိတ်တကောင်ကိုအမဲလိုက်တက်ခဲ့တယ်လို့သတ်မှတ်ခံထားရပါတယ်။ဒီကိစ္စကြောင့်ဆမ်မန်ဟာလော်ရန့်စ်ဘစ်နိုင်းလူဆိုးခိုင်းရဲ့ပြစ်မှတ်ဖြစ်လာခဲ့ပါတယ်။ဧပြီ14ရက်ကလည်းမွန်ပိုင်းမှာရှိတဲ့ဆမ်မန်ရဲ့နေအပြင်ဘက်မှာပြစ်ခတ်မှုဖြစ်ခဲ့ပါတယ်။အထွတ်မြတ်ထားပွဲရှာပါတောစိတ်ကိုတက်ခဲ့တဲ့ဆမ်မန်ကိုတတ်မယ်လို့ဘစ်နိုင်းလူဆိုးခိုင်းက2018ခုနှစ်ခရဲကချင်းချောက်ထားပြီးလက်တလောပြစ်ခတ်မှုကိုလည်း၎င်းလူဆိုးခိုင်းကဝန်ခံထားပြီးနောက်တစ်ချိန်ဆိုရင်ဆမ်မန်ရဲ့အိမ်ထဲမှာပြစ်ခတ်မှုဖြစ်သွားလိမ့်မယ်လို့ချင်းချောက်ထားပါတယ်။ကိမ်းမြုံရှင်ပွဲတော်ကိုတက်ရောက်လာတဲ့ဆလီနာဂိုမက်စ်တယောက်ငိုခဲ့ပါတယ်။ဘာလို့များလဲ
Mila Sashiaka came Nangedaga Yoshin Buroma, Theo Sound, Asura Selena Gomezka, Lagang Pawi, Theo Sound Tare, Mugin Samu Yoshin, Amelia Piresco, Buro de Ladriga, Meta Yet, Leco Ovarine, Api Ketalo, Mugevare, Tisagago, Meta Yet, Api Muga, Gomene T. Jagavi, Sakarika, Selena Yet, Theo Sound Jedrigo, Gia Birena, Luoka, Leco Ovarine, Api Se, Selena Ha, Pionle Pion, Yele Jani Girawa. ထွက်ပြေးလွတ်မြောက်လာတဲ့မက္ဆီကိုရာဇဝတ်ကိုင်းခေါင်းဆောင်ကိုအဖမ်းအဆီးလွတ်အောင်လေပြောင်းခွဲစိတ်မှုပြုလုပ်နိုင်စေဖို့အမျိုးသမီးတဦးကကူညီပေးတဲ့အကြောင်းကိုစက်အိမ်တေရိုက်ကူးထားပါတယ်။အဓိကဆက်ဆောင်ကစပိန်ရုပ်ရှင်မင်းသမီးကာလာဆိုဖီယာဂက်စကင်ဖြစ်ပြီးဆလီနာကဇပ်ပိုနီယာဂက်စကင်ရဲ့ဇနီးနေရာကဖြစ်ပါတယ်။ဒီဇာကဟာဂိမ်းပွဲတော်မှာပွဲဥထွက်ပြသခွင့်ရယူသားမကပွ
Yon Papi Garega, Tisagago, Emmetan, Sewin Saga Yarawa, Sagarima, the Chenso Yare, Sawin Canule Pawimi, Eight the Chenigo, Jaite Lule, Selina Gap Yore. နိုင်ငံတကာအနုပညာရှင်တွေရဲ့လှုပ်ရှားမှုတွေသူတို့လက်တလောပါရီတွေ့ကြုံရတဲ့လဲဆိုတာတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ရှင်းလာမဲ့ဆလစ်ကူအစီအစဉ်မှာလည်းဘယ်လိုသတင်းတွေကစိတ်ဝင်စားစရာဖြစ်မလဲစောင့်ကြည့်ဖို့ပြောရင်းနဲ့ဒီအစီအစဉ်ကိုဒီမှာပဲညံလိုက်ပါရစေရှင်။